တို့ရေကျွန်တော်နိုင်ငံမှာတောင်ဆန်းစုကြည်ကနော်အဖျားပုံမျိုးကအစပေါ့နော်နေမီအတီးတီးကိုလှည့်လှည့်ပြီးတော့ NLD ပါတီအတွက်မဲဆွယ်စည်းရုံးနေတယ်နော်တစ်ချိန်တည်းမှာပဲလူရှင်တော်စာကနာကလည်းအမေရိကကိုရောက်နေတယ်နော်အဲ့မှာပြောကြဆိုကြဝေဖန်တာနေမျိုးမျိုးကြားနေရတာပေါ့နော်တစ်ချက်ထဲမှာ AB မြောက်ပိုင်းမှာဖြစ်ခဲ့တဲ့လူတက်မှုနဲ့ပတ်သက်တာလည်းဒါဟိုလေးတကြော်ကြော်လေးဖြစ်နေပြီနော်အဲ့တော့အခြေအနေတွေကတော်တော်လေးတော်တော်လေးလှုပ်လှုပ်တဲတဲဖြစ်နေတဲ့အခြေအနေပေါ့ဗျာเนาะဟုတ်ကဲ့အဲ့တော့ပြန်စောက်ဝင်ရင်အဲ့လိုအခြေအနေတွေကြားထဲမှာကျွန်တော်တို့ကလည်းပြီးခဲ့တဲ့နှစ်ပတ်က2008ဖွဲ့စည်းပုံနဲ့တက်မတော်ရဲ့အခမ်းအနားကျွန်တော်တို့ဆွေးနွေးခဲ့ကြတယ်ဟုတ်ကဲ့เนาะအဲ့တော့ကျွန်တော်ဘာပြန်စဉ်းစားမိလဲဆိုတော့ AB မြောက်ပိုင်းကလူသတ်မှုပဲဖြစ်ဖြစ်ဆေးအာနာရှင်ကနေပြီးတော့60နှစ်အာနာသိန်းနေတဲ့ဒီနေ့တဲ့အထိလူတွေကိုတတ်ဖြတ်ပြီးနှိမ့်ဆက်ကျင်းပန်းကြတာပဲဖြစ်ဖြစ်เนาะတိုင်းဒေသနေမိတွေမှာပြည်တွင်းစစ်အခြေအနေပဲဖြစ်ဖြစ်เนาะလူတွေတတ်ခဲ့ကြတယ်တိုက်ပွဲတွေဖြစ်ကြတယ်ဒီကိစ္စတွေကိုငြင်းအေးပြီးတော့အနာဂတ်နိုင်ငံကိုဒီလိုဘဝမျိုးပြန်မရအောင်ဘယ်လိုပုံစံနဲ့သွားမလဲဆိုတော့ကျွန်တော်အဲ့ဒါကိုဆွေးနွေးကြည့်ချင်တယ်เนาะကျွန်တော်ပြောလိုက်တာလည်းတော့များတော့များသွားတယ်เนาะဆိုတဲ့သဘောကဒီလိုလူတက်လက်တဲ့နေနဲ့ပြဿနာတွေကိုလူအသက်တွေကိုတိုက်ပွဲတွေနဲ့စစ်ပွဲတွေနဲ့ဖြည့်ရှင်းမဲ့အစားဘယ်လိုပုံစံနဲ့ဖြည့်ရှင်းမလဲဒီလက်နက်ကင်အင်အားစုတွေအကြားထဲမှာဘယ်လိုညီညွတ်မျှတမှုတွေရှိပြီးတော့အနာဂတ်နိုင်ငံမှာရင်းနှီးချမ်းနဲ့ပွားမလဲဆိုတော့ကျွန်တော်နည်းနည်းဆွေးနွေးကြည့်အောင်เนาะအဲ့တော့ကျွန်တော်ဒီကနေဆရာဦးစိုးချင်းကနေဆရာရင်းနှီးလဲဆရာပြောပါလားဟုတ်ကဲ့ခင်ဗျဟုတ်ဟုတ်ဒီလိုဆရာရဲ့ဆရာခုနဟိုအစပြုတဲ့ဟာလေးကိုအကြောင်းအရာကိုကျွန်တော်တို့ပြန်ကောက်ရမယ်ဆိုချင်ပြည်တွင်းညီညာရေးပေါ့ဗျာเนาะပြည်တွင်းညီညာရေးကိုဘယ်လိုအရယူမလဲပြည်တွင်းညီညာရေးကိုဘယ်လိုတည်ဆောက်ကြမလဲเนาะတိုင်းပြည်ကပြည်တွင်းညီညာရေးရရှိမှသာလေဒီမိုကရေစီရရှိမယ်နောက်ပြီးတော့ဟာလာတိုင်းပြည်ရဲ့အနာဂတ်ကလည်းဖွံ့ဖြိုးတိုးတက်မှာ ਉਹ ဒါတစ်ဆက်တည်းဆက်တည်းဖြစ်တဲ့ကိစ္စဆိုတော့ဒါညီညာရေးဒီနေ့နှစ်ပေါင်း60ဝန်းကျင်မှာတိုက်ခဲ့ကြတဲ့ပြည်တွင်းစစ်ကနော်အခြေအနေအရပြည်တွင်းညီညာရေးကိုပဲတောင်းဆိုတာပါဟုတ်ကဲ့ပြည်သူလူထုတရားလုံးကလည်းပြည်တွင်းညီညာရေးကိုပဲတောင်းဆိုကြတယ်ဆိုတော့ဒီလက်တွေကိုကြည့်မယ်ဆိုလို့ရှိရင်တော့ဗျအစ်အုပ်စုပေါ့ဗျစစ်အာဏာရှင်စနစ်အစ်အုပ်စုပေါ့တက်လျှောက်လုံးမှာဟာလာဟိုဘက်ကအော်14နှစ်ဒီဘက်လောက်ပြည်တွင်းစစ်ဖြစ်ခဲ့ကြတယ်ဒါကတော့ပါလီမန်ဒီမိုကရေစီခေတ်ပေါ့ဗျဒီဘက်ပိုင်းမှာဆေးအနာရှင်စနစ်ဆိုတော့နှစ်ခုစလုံးကဒီဖောက်ပြန်သောเนาะဖိနေသူလူတန်းစားတနည်းအားဖြင့်တော့ဖောက်ပြန်တဲ့အစိုးရအသီးသီးကနေပြီးတော့ပြည်တွင်းညီညာရေးကိုဟုတ်လားကြိုးစားမင်းစားရအောင်ယူရမယ်အစားမယူနိုင်ခဲ့ကြဘူးအဲ့ဒီခါမှာတပုတ်လိုက်ခဲ့တာပေါ့ဗျာဒီ fallacy လို့ခေါ်တာပေါ့ဗျာတစ်ခုနဲ့တစ်ခုအားကိုကွင်းရှောက်မှားတွေဆက်ပြီးတော့ကျူးလွန်ကျူးလွန်မှိုင်းတာဒီတန်တရားလဲလေဒီတန်တရားလဲတော့တာပေါ့เนาะအဲ့တော့အရေးကြီးဆုံးကတော့ဟိုဆန်းစင်ရဂျပွေးလိုက်နေမယ်ဆိုလို့ရဆုံးမှာမဟုတ်တစ်ချက်တည်းပြောမယ်ဆိုရှင်အခုလက်ရှိအာနာကိုအာရမယူထားတဲ့စီအိုစုစစ်အာနာရှင်စနစ်အဲ့ဒီဟာတည့်ခံမှဖြစ်တယ်အဲ့တော့သူတို့ကနေပြီးတော့တိုင်းပြည်ပေါ်မှာတကယ်ဟာလာဟိုတကယ်ကိုစေနာမြစ်တာထားခြင်းလေဆိုလို့ရှိရင်ညင်းချိုင်းကိုလှုပ်ဆောင်နိုင်တယ်ဗျာညင်းချိုင်းကိုလှုပ်ပြီးလို့ရတယ်ဗျာဟာလာကျွန်တော်တို့ညီကိုမောင်တို့ကအချင်းကြီးမှာချင်းနေကချင်းနေဟာလာကရင်ကရစားသည့်အဖြစ်ဒီတိုင်းသားလူမျိုးစုကျွန်တော်တို့လူမျိုးစုပဲ okay. ဟုတ်ကဲ့ဗမာလူမျိုးစုဒီတိုင်းသားလူမျိုးစုဗမာလူမျိုးစုတွေကြားမှာဖြစ်ပျက်နေတဲ့ညီညာရေးမရရှိတဲ့ကိစ္စတွေကိုနော်ကျွန်တော်တို့အမိရာကိုယူနိုင်မှုရှိပါတယ်ဗျာနော်စေနာပဲအရေးကြီးတယ်ဆရာပြောတဲ့ဟာကိုကျွန်တော်နားထောင်တာဟုတ်ကဲ့နော်စစ်အာဏာရှင်စနစ်ကိုဆိုးကျွန်တော်တို့ဖယ်ရမယ်ဟုတ်ကဲ့နော်နောက်ပြီးဒီဖြစ်နေတဲ့တန်တရားကြီးပေါ့နော်ဟုတ်ကဲ့ကယူကင်းချောက်လို့တန်တရားကြီးကိုကျွန်တော်ဖျက်မယ်ပေါ့နော်ဒါကျွန်တော်နားလေတော့ကဟုတ်ကဲ့ဆိုတော့ဒီဘက်ကဒါမိုးမျိုးသားကိုအောင်နိုင်ပေါ့နော်ကိုအောင်နိုင်ကကျွန်တော်တို့ရဲ့စကားဝေးမှာဒါပထမအဦးဆုံးချိန်ပါဝင်လာတဲ့အတွက်ကျွန်တော်တို့ကကျေးဇူးပါတယ်ကျေးဇူးပါတယ်ဗျာအဲ့တော့ကိုနိုင်ကကိုကကိုမိတ်ဆက်ရင်းနဲ့ကိုအောင်နိုင်အမြင်လေးကိုလည်းတိုင်းသားတယောက်ခဲ့ပေါ့နော်မိုးမျိုးသားတယောက်ရဲ့အမြင်လေးကိုကျွန်တော်နားထောင်ပြရစေဗျာဒီအကုန်လုံးသိတဲ့အတိုင်းပေါ့ကျွန်တော်တို့တိုင်းပြည်မှာဒီပြည်တွင်းငင်းချာရင်းမရှိလို့အဲ့ဒါကြောင့်တိုင်းပြည်ကအောက်ကျနောက်ကျဖြစ်ခဲ့တာလေတော်တော်ကြာပြီခုနကဆရာစိုးချိန်ပြောတယ်လို့မျိုးပဲဒီတန်တရာပေါ့ဒီကျွန်တော်အစပြန်ကောက်လို့ရှိရင်တော့ဘယ်ကနေစတွေ့လဲဆိုတော့ဥမာဒီမဟာပေါ့ဒီတချို့ကြတော့မဟာလူမျိုးကြီးဝါဒရှိတယ်ဆိုတော့ဒီကြီးနိုင်ငံညှင်းတဲ့သဘောမျိုးဖြစ်လာတယ်ဖြစ်လာတဲ့အခါကျတော့တိုင်းသားတွေမှာလည်းသူတို့နောက်ဆုံးတော့ဒါမရတော့ဘူးငါတို့လက်နဲ့ကင်မှငါတို့အခွင့်အရေးရမယ်အဲ့ဒါမှတန်းတူမဲ့အရေးရမယ်ဆိုပြီးတော့သူတို့အဲ့လိုမျိုးစဉ်းစားလာတယ်ဆုံးဖြတ်လာတယ်ရရလက်နဲ့ကိုဆွဲကင်ပြီးတော့ဒီမုံကလည်း
mon le nai kai ne kin yin ga le kin yin le nai kai mi lo ko ye akwi ko sa pi lo taung lai yin ne da pi twin nyin cha yi okay pya pya la da ba no pya pya la da ba no pya pya so ti tai da si long nyin nyu yi le pya pya la de tiao ne tiao pi cha de kha cha de a pyan lan pi cha de a lo ti do jano a myin na do dan du yi bo dan du yi ma a che khan ne a ra jao ti tai da rui le tru le nai kai mi lo ta ya de so da ro tru le lu sat chin lo mo ho bu okay ti alaga ne yin ne le nai kai chin na mo ho bu no so ro tru ye a khui yi ma ya lo mya de kha jao da tru le nai kai ya da bo le nai kai ya de kha jao ho ba ne di ba ne pi cha de kha cha de na ro na phat sa long ga te cha de okay a ra jao ti do ti tai da rui ye a khui yi bo pyo cha da bo ti self determination ho ma dan du yi okay ti ko kan cha ma ko phan ni pai phi u ma pi ne chain le pi ne a lai tu ye upade ne u ma ti pi daung su so yin le pi daung su a lai tu ye upade ne chan lo ti balance lou pi do upade ma a te cha ye tha pi lo shin yin da ro a tai pi ya to tet la me nyin cha la me chan lo ai lo myin la bo no okay so tin ma le da ko au nai pyo daw la a dik a ro self determination ye dan ye o dik a pyo daw le ke di ba ka ko myo mye တမ်းတော်သာဟောင်ကူမျိုးမြင့်အမြင်ကိုလည်းကျွန်တော်နားထောင်အောင်အခုနကကိုယ်တိုင်ပြောသလိုပေါ့နော်ကျွန်တော်တို့ကအကြောင်းအရာတစ်ခုပြောရင်ဘာဝဲပြောတော့အခုလက်ရှိအချိန်ဒီမှာပေါ့နော်2648ကဥပဒေစီပဲတွားဥတည်တာပဲပေါ့နော်ဆိုတော့ကျွန်တော်တို့ကပြောကြမှာဆိုရင်တိုင်းပြည်တစ်ပြည်မှာဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေဆိုတာအသက်ဘူးပဲပြောမှာဆိုလို့ရှိရင်ဒါပေမဲ့လို့ဖွဲ့စည်းအုပ်ချု
တွက်ပြည်တွင်းစစ်သားဖြစ်တာပဲတဘောက1994ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေကြတော့လက်တွေ့မှာဥပဒေရလဲအမှတ်ခံချက်မရှိဘူးပေါ်ရန်ဆန်နဲ့ဟန်ပြမှုတွေရှိတယ်လက်တွေ့ရကျင်သုံးမှုရှိဘူးအခု2008ပြန်ကြည့်ပို့ဆိုးလာတယ်ပေါ့နော်ဆိုတော့တစ်တစ်ချက်ကပေါ့ဗျာကျွန်တော်တို့ဒီကိစ္စကိုဆွေးနွေးတဲ့အခါမှာဗမာလူမျိုးကအများစုဖြစ်တယ်လူများစုဖြစ်တယ်ပေါ့နော် majority ဒါနဲ့ဗမာအများစုကိုနဲ့ကွာငါတို့လည်းဒီလူမျိုးစုရှစ်စုတွေကတစုပါလားဆိုတာခံယူမှုအရင်ဆုံးခေါင်းထဲမှာရှိဖို့လိုတယ်ဒါမှသာဒီအဆင့်ကိုကျွန်တော်တို့ရပြီဟုတ်ကဲ့ရပြီဆိုတဲ့အဆင့်ကြမှာသာโอเคငါတို့နဲ့သူတို့နဲ့လူမျိုးစုပဲငါတို့လည်းအတူတူပဲဆိုလို့ရှိရင် equal rights อ่ะအဲ့ဒီမှာလာမယ်တန်းတူမှုရှိမှညီမျှမှုရှိမှလွတ်လပ်မှုရှိမှဆွေးနွေးကိုလို့ရမှာဟိုဒီတော့မှညီညွတ်မှုရမှာဒီအဆင့်တွေကိုတက်လို့ရမှာဟုတ်ကဲ့အခုပြဿနာကဘာလဲဆိုတော့ဥမာအခေါ်ပေါ့ဗျာအများစုကဥမာတခြားလူမျိုးစုတွေဘာမှအများစုကတိုင်းရင်းသားလို့ခေါ်တယ်ကျွန်တော်အဲ့ဒါကိုမကြိုက်မကြိုက်တာဟုတ်တယ်ဟုတ်တယ်ဘာတိုင်းရင်းသားဆိုတိုင်းပြားသားရှိသေးလားဆိုတော့ပြဿနာရှိတယ်เนาะဆိုတော့အဲ့ဒါသာစမှားတာပေါ့တွေးခေါ်ရပါတော့ကျွန်တော်ပြောတာအဲ့တော့ကျွန်တော်ကဆိုးသူကလုတ်ထားတာဗျအဲကျွန်တော်ရှောက်ပေါ့ဗျာအဲကျွန်တော်အမြင်အဲ့လိုခုနကလိုတစ်တစ်ချက်ပေါ့เนาะဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေရအာမခံချက်နဲ့အစိုးရရဲ့အာဏာရအစိုးရရဲ့လက်တက်ကျင့်သုံးမှုပေါ့เนาะဒါအလွန်အရေးကြီးတယ်နောက်တစ်ချက်ပြည်တော်စုကိုဖွဲ့စည်းမယ်ဘယ်လိုပုံစံဖွဲ့စည်းမှာလဲဖက်ဒရယူနိုက်တက်ပုံစံနဲ့သွားမလားယူနီယံပုံစံနဲ့သွားမလားတပြည်တော်နဲ့သွားမလားကွန်ဖက်သွားမလားကလာယူနိုက်တက်ပုံစံနဲ့သွားမလားယူနီယံပုံစံနဲ့သွားမလားတပြည်တော်ပုံစံနဲ့သွားမလားသို့မဟုတ်ကွန်ဖက်ဒရေးရှင်းဆိုတဲ့ပုံစံနဲ့သွားမလားဘလို့ပုံစံနဲ့ပဲသွားပေါ့နော်အားလုံးမှာတန်းတူမှုညီမျှမှုတွေအကုန်ရှိဖို့တော့လိုတယ်တိုင်းပြည်တွေမှာသွားနေကြတဲ့ပုံစံနဲ့မတူဘူးယူနိုက်တက်သွားတာယူနီယံနဲ့သွားတာကွန်ဖက်ဒရေးရှင်းနဲ့သွားတာဟိုတပြည်တော်ပုံစံနဲ့သွားဘလို့ပဲတူတူမတူသူတို့မှာသူတို့ရဲ့လူမျိုးစုတွေနဲ့ပတ်သက်တဲ့ပြဋ္ဌာန်းထားချက်တွေရှိတယ်လက်တွေ့ကျင့်သုံးမှုရှိတယ်အဲ့တော့ကျွန်တော်တို့ကဆိုလိုတာကကိုယ်တိုင်ပြောသလိုပေါ့ဗျာကောင်းပြီဒါဆိုလို့ရှိရင်တိုက်ပြည့်ရဲ့အနာဂတ်ရေးကိုကျွန်တော်တို့ကဆွေးနွေးမယ်ဆိုလို့ရှိရင်လူမျိုးစုတွေအသီးသီးအားလုံးကနေပြီးတော့စစ်စစ်မှန်မှန်ရွေးချယ်တင်မြှောက်လိုက်တဲ့လူမျိုးစုကိုယ်စားလှယ်တွေပါတဲ့လူမျိုးစုတွေအားလုံးစုံတဲ့ညီလာခံလိုဟာမျိုးတရားကျင်းပဖို့လိုမယ်အဲ့ဒါကိုအစိုးရကွန်ထရိုးလုပ်ဆရာမလို့အဲ့ဒီညီလာခံကနေမှအားလုံးလူမျိုးစုအားလုံးရဲ့အခုနောက်လိုကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်အစရှိတဲ့ပြည်ပေါ့နော်ဆက်တက်တာမနေရှင်းရနေစားအကုန်လုံးဝိုင်းပြီးဆွေးနွေးလို့ရှင်ပြဿနာဖြေရှင်းနိုင်တယ်အဲ့ဒီပြဿနာဖြေရှင်းလိုက်တာနဲ့ပြည်တွင်းစစ်ဆိုတာလည်းဖြေရှင်းတယ်ဒီမိုကရေစီလည်းပြီးတယ်ကိစ္စအကုန်လုံးပြတ်တယ်ပေါ့နော်ပြဿနာအကုန်လုံးကဒီပေါ်မှာအခြေတည်တယ်လို့ကျွန်တော်တင်တယ်ဒီလိုနည်းနဲ့ဖြေရှင်းရင်လည်းပြည်လည်းမလို့လည်းကျွန်တော်ယုံကြည်တယ်ကိုမင်းကြီးကယူဆချက်ပေါ့နော်အဲဒီနေ့ပြောတဲ့အထက်မှာစစောကဗမာရီယာလည်းဒီလူမျိုးစုတစုအနေနဲ့ကိုယ့်ကိုခံယူနိုင်ရမှာပေါ့နော်ဆိုတော့ဒါအမှန်ရေးကြည့်ပါဒါဘယ်လိုခေါ်မလဲတစ်ခုရှိတာကျွန်တော်အမြင်လေးတိုးချုပ်လေးပြောရင်တိုင်းပြည်အနာဂတ်မှာရင်းညာတာရပြီးတော့ကမ္ဘာခေတ်မီနိုင်ငံရောက်ဖို့ဆိုတာကျွန်တော်ကပြောင်းလဲမှုတွေလုပ်ရမှာเนาะအဲ့တော့ဖေယာမဆိုပြောင်းလဲမှုတိုင်းမှာခုခံမှုရှိတယ်မကြိုက်နှစ်တာလေအများကြီးရှိတယ်เนาะဒါတွေကတော့ရင်ဆိုင်ရမှာဥပမာဆိုတာဗျာကျွန်တော်ညှိအိတ်တယ်ခေါင်းပြောင်းပြီးတော့အိတ်ရပြောင်းပြီးအိတ်ကြည့်လိုက်ချက်ချင်းအိတ်ညာအိတ်မပြောဘူးเนาะအပြောင်းလဲတစ်ခုလုပ်တိုင်းကတော့
ดาซีอึกแค่แค่เนี่ยเราจုံมาเว้ยป่ะเนาะอะแล้วเราตะแต้มาหมี่เจิมมาหมี่มั้ยไดแม้ดีไอ้ไดน่ะล้างจ้องมาเอี้ยจิล้างจ้องมามาเราไม่ตีกันมาปอตั้วกูเราเราหมี่เจินน่ะป่ะเนาะโอเคโอเคทีแรกก็ 80เนี่ยได้ซึซูยากะจนเราดาวน์โหลดเนี่ยနိုင်ငံကြီးอ่ะသူซွေးနေရေးကိုသူတို့ကလုတ်ပေးနေတာမဟုတ်ဖန်တီးပေးနေတာမဟုတ်သူတို့လိုချင်တဲ့နိုင်ငံကြီးအကွက်ကွင်းနဲ့ဆွဲသင်းပြီးတော့ဒီ2018ဖက်စတီဗယ်အောက်မှာပဲဆွေးနေရေးကိုသူလမ်းဖွင့်ပေးတာဖြစ်တယ်အဲ့ဘာဖြစ်ပါကျွန်တော်ဒီနေ့ချိန်မှာအေးလမ်းဖွင့်ပေးတဲ့အပေါ်မှာပဲကျွန်တော်တို့အတိုင်းခံပါတီးဖြစ်တဲ့ ပြန်ပြောင်းရတယ်ပြန်ပြောင်းလဲရေးပဲအဲ့ဒါဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီတော်တော်များများကွန်ဖျူစ်ဖြစ်လာတယ်နည်းစိတ်ပိုင်းဆိုင်ရာကဟိုချုပ်ရလဲဒါပြီးပြောင်းလဲရေးလို့ထင်ကောင်းထင်လဲမယ်အပူပေါင်းဆောင်ရွက်ခြင်းအဖြစ်ဒါပြောင်းသွားမှထင်တယ်ချုပ်ကြလဲဒါအချိန်ကကြပြန်ပြောင်းလဲမဟုတ်ဘူးဒါအကိုင်းဖျားနာအပေါ်ကပြန်ပြောင်းလဲဖြစ်တယ်ဒါအခက်ခဲအများကြီးတွေ့လာနို
ไอ้เนี่ยเนาะนักงานอิสระเปลี่ยนแปลงเลยมุดีใจหน้ายี่เด็กกองโลกโลกมาปีนั้นกู้ชินเลยไอ้เราก็ดีเสียสุดก็ดีนักกู้ลงมาตัวก็แก๊สลงเนี่ยซาเจนเลยล่ะพี่เลยเนาะก็นับประมาณการเนี่ยดูส่วนนี้เลยตัวมาเบี้ยบุลูกคุยอยู่ชูเฉลี่ยชูพ่อเนี่ยเลยไอ้ปานนี่คุณก็จะรอเดี๋ยวพี่ก็แปลงเลยก็แปลงมาเสร็จจนเราตีเช็คเส้นสายมานายทำอะไรลงอ่ะชิ้นงานสายไปแล้วแปลงพี่ก็แปลงเลยว่าลู่เลยพี่ดูที่อะไรลงเนี่ยด้วยก
nene pian nga le nene pian ma so yin a che mye pian pyet nai de chano myin da ga da chin ga ma ja bu di thap pou yi chin ga ja lai ha lo chano ni la le a myai sha phwe ya ma chano myin de okay to a chi gan 1800 phwe si bon bon no 1800 phwe si bon bao nei ga ni bi do sit ma ne nyin nyin ya bu so da a chano lo ni ne ga ma myin bu okay no now the check ga chano lo pi ga de saka wai ni ma swei ni kwe de tam ma lo pyaung le bo wa phwe si bon ne ma le pyaung le ya me Say by saying, you wish him by saying, I'm going to be on the arm. Good car dying in a pit, they better now. July. Second in it, Nina, Pihaya saying you get it, Gulen and a good combined name, Maniluya. Time a BGF call, Border Guard Fuso, Pione Catcher, Lemakano, the Nikachima type weapon there, Gibi de Male, the Gibi Yanibi, the Bujo Sola, where they were picketed. Hold on, hold on. Okay, yeah, for Lonely Yarra, get him out of Pier de Bono, a Pier Yarra, I may. Take a seman at those thing I eat a patient at those on Sunday. What say on my out view? No. Oh, General, no, maybe me go up. Okay. Seman at Nanga is Sunday, what say? Shall Bobby swallow? No. Sunday, Sunday Jabby. Sunday Jabby, eh? Bobby and who bop it as well. That by Sayama. Domino is she there? The chibi de Malay? Gay is she there? Umale, Mubi de Malay, Molenaka in Asushi there? Gay Malay? Gay in Asushi there? ဒီဒီကြာမှာလေကြာရှိတယ်သူလည်းနဲ့ကအင်အားစုရှိတယ်အဲ့ဒီလည်းနဲ့ကအင်အားစုတွေကတိုင်းပြည်ကိုကာကွယ်ဘယ်လိုဆက်သွားမှာလဲဒီလိုကာကွယ်ဘယ်လိုဆက်သွားမှာလဲ